မတော်အနေနဲ့ကတော့ဒါမော်ရယ်တယောက်ဖြစ်တဲ့အတွက်ဒီလိုပွဲတွေကတော့ဒါအများနဲ့ရှောင်နေရဆိုအရင်တော့ထွတွေ့တူးတူးခံစားရတာတော့မရှိဘူးဒါကိုယ့်ရဲ့ professional အလုပ်တစ်ခုလည်းဖြစ်တယ်ဆိုတော့အလုပ်အနေနဲ့ပေါ့နော်ဒီလိုမျိုးမြန်မာဝတ်စုံဝေးရတာတော့ဒါမြန်မာမျိုးသမီးတယောက်အနေနဲ့ဂုဏ်ယူတယ်အဲ့တော့ဒီဇိုင်နာတွေရဲ့ဝတ်စုံတွေပေါ့နော်အကောင်းဆုံးဒါပြသဖို့ပဲစဉ်းစားဖြစ်တာပေါ့ဟုတ်ကဲ့အာစိတ်ကူးမြင်ဦးဆိုရင်တော့လင်ရကြမှာပေါ့မင်းကလေးတိုင်းကတော့ဒါကိုချစ်တဲ့လူနဲ့ဒါဘွားတစ်ချောင်းလုံးထက်တန်းခြင်းနဲ့ပေါ့နမခရိတ်တော့မရှာတွေ့သေးပါဘူးအေးသေးသေးပါပဲလွတ်လွတ်လပ်လပ်ပဲပေါ့အဖို့မရှာခြင်းနာထက်မိတော်တို့အနုပညာရှင်တွေကြတော့ပေါ့နော်ဟိုကို့ပေါ့အများကြီးနားလဲသူဆိုတာအရန်ရေးကြည့်ရပေါ့နော်အဲမိတော်တို့ဆိုရင်လည်းဒါအချိန်မပေးနိုင်တာရဲ့အရန်များတယ်ဆိုတော့အဲ့လိုမျိုးဆိုတော့ကို့နေနဲ့အခုလောလောဆယ်ကတော့လွတ်လပ်မှုကိုပဲသဘောကျပါတယ်ဟုတ်ဒါကတော့ single တွေမှသိနိုင်မှာချက်ပါရဲ့လွတ်လပ်တယ်ပေါ့နော်မိတော့အခုဆိုရင်မိတော့သွားခြင်းနဲ့ထိန်တော့ဟိုပါသွားခြင်းနဲ့နေရာကိုသွားတယ်စားခြင်းနာကြီးစားတယ်ချစ်သူရှိလာပြီဆိုသူကိုယ်သဘောကျဖို့ဆိုအသာတောက်ကလည်းရှောင်ရတယ်ကိုသွားခြင်းနဲ့နေရာဆိုလည်းလွတ်လွတ်လပ်လပ်ပျော်ရွှင်ရင်သွားလို့မရဘူးပေါ့နော်အဲ့တော့ဒီလိုခံစားချက်ဆိုအ single ဖြစ်တဲ့လူမှပဲသိတာနိုင်သိနိုင်မှာပေါ့အဲ့အားလေးပဲပြောချင်တာအဲ့လိုမျိုးတော့ဟိုအရင်ခံစားခဲ့ရတာကြီးတော့မရှိပါဘူးဒီလိုမျိုးအချိန်မပေးနိုင်လို့အဲ့လိုမျိုးလေးပေါ့နော်အဲ့လိုမျိုးလေးရရှိခဲ့ဘူးလေဒါပေမဲ့အရင်ခံစားခဲ့ရတဲ့အချိန်တွေဆိုတော့မိတော့အနေနဲ့မရှိဘူးဒီကတော့ကိုကိုရိုင်းကလည်းအလုတ်ပေါ်ကိုအာယုံစိုက်တတ်တဲ့သူတယောက်ဖြစ်တာလည်းပါတော့ဟုတ်မင်းကလေးကတော့ perfect ဖြစ်တဲ့လူကိုပဲရွေးချင်တာပဲလေးဥစ္စာဘောရုပ်ချော်လိမ့်မအိမ်မရောဒါပေမဲ့လည်းတကယ်ကိုလက်ထက်တဲ့အချိန်မှာ right မှန်ကန်တဲ့သူတယောက်သူ့ပေါ်လည်းကိုနားလဲသလိုကိုဘောလည်းသူနားလဲသူတယောက်ဖြစ်ဖို့အဓိကကတော့သူ့မိသားစုနဲ့ကိုမိသားစုဟိုပါပေါ့နော်ဟိုအဆင်ပြေပြေနဲ့ရေရှည်လက်တွဲနိုင်မှုဆိုတာအရန်ရေးကြည့်ပါပေါ့ဘယ်လိုပြောရမလဲကိုရီးယားမိန်းသားတွေပေါ့ဒါဆာပါမိတော့အနေနဲ့ကြောက်ဟိုအရင်အဲ့လို crap ဖြစ်တာအရင်တော့ငငယ်တုန်းကတော့ဒါသိဟိုပေါ့နော်စိတ်လွတ်ရှားတတ်တဲ့အရွယ်ဆိုတော့ဒီလိုမျိုးလေးဆိုရင်တော့ခံစားမှုတယ်ပေါ့ဒါပေမဲ့အခုနောက်ပိုင်းကျတော့လူတယောက်ကိုလွယ်လွယ်ကူကူနဲ့ crush ဖို့ဆိုတာမိတော့အနေနဲ့ကြောက်မဖြစ်နိုင်တော့ဘူးပေါ့နော်ဟုတ်ဟိုအဓိကတော့ပေါ့နော်ဟိုနားလည်မှုဆိုတာလည်းရေးကြည့်လာရဲ့အချစ်ဆိုတာလည်းရေးကြည့်တာပေါ့ဟိုပါပေါ့ကို့အနေနဲ့တွေးတာတော့ကို့ပေါ်လည်းနားလည်မှုဖြည့်ပြီးတော့အသက်လည်းတိတ်ပြီးတော့ကို့ထက်လည်းမကွာဘူးပေါ့နော်နည်းနည်းကို့ထက်အသက်ကြီးတဲ့သူမျိုးတော့ရွေးချယ်ချင်တာပေါ့ဒါပေမဲ့ဖူးစာဆိုတာလည်းဒါပြောလို့မရဘူးလေအဲ့တော့ဘလူလာမလဲကိုရှေ့ရှောင်းနာကတ်မှာဘလူဖြစ်မလဲဆိုတော့ဘယ်သူမှမသိနိုင်ဘူးအာဒါကတော့မူတီးတာပွားတယ်မိတော့အနေနဲ့တော့ဒါသူတို့ရေလဲတကယ်ကိုချင်းနိုင်လို့ဒါတယောက်နဲ့တယောက်နားလည်မှုရှိလို့ပေါ့နော်မှန်ကန်တဲ့သူတွေတွေ့လို့ဆိုတော့ဒါသူတို့အတွက်လဲဒါမူတီးတာပွားရဲ့သူတို့ပျော်ရှင်တဲ့အတွက်လဲကိုအနေနဲ့ပေါ့နော်လိုက်ပြီးပျော်ရှင်ပေးလိုက်တယ်အဲ့လောက်ပါပဲဟုတ်ကဲ့ romance center တို့စိတ်ကူးညင် center တို့တဲ့ realistic ကြရတယ်ရေဟိုပါပေါ့လက်တွေ့ကိုပို့ပြီးတော့သဘောကျတယ်ပေါ့အရင်မင်းစိတ်ကူးရင်စိတ်ကူးတခါမှမြင်ဘူးလားဆိုတော့မဟုတ်ဘူးရှင်ဘူးပါတယ်ဒါပေမဲ့အရင်စိတ်ကူးရင်တာထက်ကိုလက်တွေ့ဆန်တဲ့ဥစ္စာကိုပို့ပြီးတော့စဉ်းစားရတာဆိုတော့အဲ့လောက်ကြီးထီတော့မတွေးဖြစ်ဘူးပေါ့အုံနောက်ကတော့မေတော့တော့ 60% hard ကတော့ 40% ဒါဘာဖြစ်ပေါ့သူကလည်းသူတော့မျက်မျက်တက်တာတော့ဒါစဉ်းစားရတာပေါ့နော်အုံနောက်အဲ့ဒီနှလုံးသားနဲ့ယူပဲလဲဆုံးဖြတ်လို့မရတယ်လို့အုံနောက်နဲ့ယူပဲလဲဆုံးဖြတ်လို့မရဘူးဆိုတော့ပေါ့နော်ဒါရလဲဒါတော့သူကံတရားပေါ့ကိုဘလို့လူမျိုးနဲ့တွေ့ရမလဲဆိုတော့ဟာကိုနေနေမိသားအနေနဲ့အဲ့လိုမျိုးကြီးပေါ့နော်ငါညားတော့ငါ single ဖြစ်သွားပြီးတော့အသက်ကြီးသွားရည်နဲ့ဟိုအဲ့လိုမျိုးမှနှမျောတတ်ဘူးကိုနေနေ free ဖြစ်နေလဲကိုပျော်တယ်ဒီကတော့ကိုအလုတ်ကန်ကောင်းကိုအလုတ်ကိုကိုလုံးမယ်ကိုအနေနဲ့ ACC ဖြတ်သန်းရတဲ့ဘွားဆိုရင်လည်းကိုအနေနဲ့ပျော်ရွှင်ပါတယ်အဲ့လိုတော့ဟိုဘလို့လဲယောက်ျားဆိုတာမလိုအပ်ဘူးတော့ပါဘူးအဲ့လိုမျိုးတော့မတော်မတွေးပါဘူးဘာလို့လဲဆိုတော့အဲသူ့ဟန်နဲ့သူမိသွားမျက်မျက်တက်တာပဲတွေးတက်တဲ့သူတယောက်ဖြစ်တဲ့အတွက်ပေါ့နော်ကိုကတော့အလုတ်ကိုတော့အရင်အာယုံစိုက်တဲ့လူကြောင့်ကိုလုံးရမယ့်အလုတ်တစ်ခုကိုတော့အရင်အာယုံစိုက်တဲ့အတွက်အဲတစ်ခါတလေမှကိုကြည့်နေပေမဲ့လည်းမမြင်နိုင်လို့ရှိရော။ဒါပေမဲ့သူတို့ကအဲ့လိုထင်တော့လည်းကိုမမြင်နိုင်ဘူးပေါ့နော်။သူတို့ကိုကြည့်နေပေမဲ့ကိုကသူ့ကိုပြန်မကြည့်ော်သူကြော်သွားတာကြီးလည်းရှင်းရှင်းမှာ။အဲအခုဒီပွဲလေးရတော့ပေါ့နော်။ဒါတကယ်ဟိုပေါ့ promotion တွေလည်းရှိရ discount တွေလည်းရှိရပေါ့နော်။အဲ့တော့တကယ်လက်ထပ်တော့မဲ့သူတွေဟိုတချို့ရပြောကြပါရဲ့မိတော်ဆိုလည်းဒါကြားကြရပေါ့နော်။ကျွန်တော်တစ်ခါမှလက်မထပ်ဘူးတော့။ကျွန်တော်ဘယ်လိုပြင်ဆင်ရမလဲဆိုတာမသိဘူးဆိုတော့ဒီလိုပွဲလေးတွေကိုလာကြည့်လိုက်ပါ။အဲ့တော့ပေါ့နော်။ဟိုဘယ်လိုမျိုးကိုယ့်ရဲ့မိင်္ဂလာဆောင်မှာလို့ရမယ်ဆိုတာလေးပေါ့နော်ဘယ်လိုမျိုးပြင်ဆင်ရမလဲဆိုတာလေးပေါ့အကြံဉာဏ်တွေလည်းအများကြီးရသွားမယ်ပြီးတော့လည်းကိုယ့်အတွက်လည်း chance တွေအများကြီးလည်းရနိုင်ပါတယ်ဒီပွဲလေးကဟုတ်ကဲ့